မောင်းလို့ခွဲရမှာမဟုတ်တာချင်းရဲ့တန်းနဲ့ခွဲနေရတာဆိုတော့မမေ့နိုင်ပေါ့လေနော်မောင်းလို့ခွဲကြတဲ့လူတွေတောင်မှတခါတရံမမေ့နိုင်ဘူးလားတခြားကောင်မလေးတွေချစ်သူကရန်ကယူဆိုင်ပြီးတော့ဂျီနူးနေတာလေးတွေမြင်အများကြီးလည်းအားကြတယ်အများကြီးလည်းသတိရအချစ်တရားတယောက်နဲ့တယောက်အရန်ရစ်ပတ်လို့အားချီးပြီးပူလောင်လာတဲ့အချိန်မျိုးမှာကြတော့နှစ်ယောက်လုံးအတွက်အဆင်မပြေနိုင်ဘူးထင်ပါတယ်။ဒါပေမဲ့မပူလောင်နဲ့လို့ပြောအောင်ကလည်းတကယ်ချင်းတော့အားလုံးကပူလောင်ကြရပါပဲလေနော်။ချစ်တယ်ဆိုတဲ့နောက်မှာအနည်းဆုံးဖုန်းလေးတကောလေးမကင်တာအစအလုံများလို့မကင်နိုင်တော့မှသူဘာလုံနေရလဲဆိုတာလူတိုင်းခံစားမှုမဲ့ထင်ပါတယ်။ဒီလိုလေးပေါ့လေ။ဟိုခါလီကြတော့လေအချစ်ကမချစ်လို့ခွဲရတာရှိတယ်လို့မျိုးအရန်ချစ်လို့အချင်းလည်းခွဲရတတ်ပါတယ်။မရှိဘူးမမကင်ဖြစ်ဘူးငဲရမယ်မဆိတ်လေးတွေပို့တယ်ဗန်းစီလေးတွေပို့တယ်ဒါမျိုးလေးတွေသူလုပ်တယ်ပေါ့နော်အဖုန်းမကင်ဖြစ်ဘူးဒါပေမဲ့ကင်သည်ဖြစ်စေမကင်သည်ဖြစ်စေငါဆက်ချင်တဲ့အချိန်သူ့ကိုဆက်လို့ရသေးတယ်ဆိုရင်စိတ်ကွာနှွေထွေးပါတယ်ရဲ့ဟိုတယ်မှာကျင်းပနေတဲ့ wedding fair မှာကုသကီ wedding studio ရဲ့အဲ show လေးကိုရှောက်ပြီးဖို့အတွက်ရောက်နေတာပါဟုတ်အဲဒီနေ့ဝတ်ဆင်ထားတာကတော့ကုသကီရဲ့ဒါအနောက်တိုင်းဟိုအနောက်တိုင်းမင်္ဂလာဝတ်ဆုံလေးပေါ့နော်အဲနောက်တစ် round ကျရင်မြန်မာထိုင်မသိန်းလေးကိုအလှပဆောင်လေးဝတ်ဆင်ပြီးတော့အဲ show ရှောက်မယ်ပေါ့နော်လမ်းဝရဏာကတော့စိန်နှန်းတော်ဖြစ်ပါတယ်မသိဘူးเนาะမပြောတတ်ဘူးတိမတော့အိမ်ကျင်းကျင်းနေတာယူကွာသွားပြီးတော့ပြင်လိုက်မှာပေါ့လို့ဒါမှကိုလည်းရည်စားရအောင်လို့เนาะအခုချိန်ကျတော့တောက်လျှောက်ကအလုပ်ကလေးတွေပဲလုပ်ဖြစ်နေရပေါ့เนาะနောက်ပြီးတော့ဖေဖေဆုံးသွားတဲ့နောက်မှာမမေကိုရရန်ထပ်ပို့ပြီးတော့စိတ်ချမ်းသာအောင်ထားချင်တယ်အများကြီးလည်းခရူးဆိုင်ဖြစ်တယ်ဟိုအလောက်ကနေပြီးတော့မမေအတွက်အချိန်ဖက်ပေးတာတော့မှကိုစိတ်ထဲမှာမမေလိုအပ်ချက်ရှိသွားမှာလေဟိုတယောက်တည်းဖြစ်နေမှာလေအဲ့လိုမျိုးပေါ့နော်အဆိုးရင်တဲ့လူဆိုတော့လေဟိုကျန်တဲ့အရာတွေကိုတိတ်ပြီးတော့မတွေးဖြစ်ဘူးနဲ့ဒူပါတယ်နောက်ပြီးတော့လုံလုံလာတဲ့အချိန်မှာတောက်လျှောက်အလောက်ကလုပ်ငန်းရှင်မမတွေဆိုလဲဒါကိုနေကမိသားစုလိုဖြစ်နေတယ်အမတွေနဲ့နေတယ်အလုပ်တွေတူတူလုပ်ကြတယ်ဆိုတော့အာယုံကအရန်အပြင်အရန်မရောက်ဖြစ်ဘူးနဲ့တူပါတယ်ဟုတ်ဟုတ်မတွေးဖြစ်တာပေါ့နော်ဟဲ့မရှိပါဘူးအဲယောက်ျားယူပါရဲ့ဆိုမှဘယ်ပဲယူပါမယ်ဆိုတော့အဲ့လိုမျိုးကြီးပလန်ချလို့ရလို့လားအဲချစ်တဲ့လူတကယ်ကြုံလာတယ်ဆိုရင်အချိန်မှလေငယ်သေးတယ်လို့ကြီးသွားပြီဆိုတော့မရှိဘူးချစ်လို့ကြိုက်လို့ယူချင်လို့ကိုယူတာမျိုးပဲဖြစ်မှလေဒါเนาะဟိုအချစ်ကိုဦးစားပေးပြီးတော့လက်ထက်ထက်မင်္ဂလာဝယ်တိုင်းအဲ့လိုပဲဖြစ်မှပါကိုကကိုခေါင်းထဲမှာဘယ်လောက်ကြီးပဲပလန်ထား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 တကယ်တမ်းချစ်လာပြီဆိုရင်အချိန်မှအဲ့ဒါတွေဘာမှမဆိုင်တော့တော်သူဘာကြီးပဲဖြစ်နေပါစေကချစ်ကိုချစ်ပြီးတော့အဲ့ဒီအချစ်နောက်ကိုစိတ်ကြီးကလိုက်ပြီးတော့လုံးမိသွားတာပေါ့เนาะကိုကိုကိုဘာလုံးလုံးလုံးမိမှန်းမသိပဲနဲ့ဟိုဟိုအချစ်နောက်ကိုစိတ်ကပါသွားမျိုးပေါ့ရှိရပေါ့အများကြီးအဲရှိခဲ့ဘူးတယ်ရှိခဲ့ဘူးတယ်ပူလောင်ခဲ့ဘူးတယ်အဲအများကြီးလည်းချစ်ခံမှုတယ်မိတော့မမိသေးဘူးပေါ့လေဒါပေမဲ့ဟိုတယောက်တည်းဖြစ်နေတာကတော့ခုနပြောသလိုဟိုအများကြီးပေါ့နော်ကိုကလေမမေကိုချိန်နေပြီးစနေနောက်ပြီးရင်ခုနောက်ပိုင်းဆိုပြိတ္တတရားအများကြီးကိုပူချလာပြီးကြရဲအဲ့ဒီအတွက်အများကြီးစူးစမ်းစနေနောက်ပြီးရင်ဟိုအလှူတန်းနေလောရတာဝါသနာပါတယ်နေရာတွေအများကြီးမှလှူတယ်ဒီလိုအလှူလေးတွေနဲ့လှုပ်ဖို့အတွက်ဆိုတာလည်းကိုကိုတိုင်းအများကြီးစူးစမ်းရတယ်အဲဒီလုပ်ငန်းလေးတွေနဲ့ဒီကိုဒါလေးတွေနဲ့ပဲကိုကအမြဲတမ်းအချိန်ကုန်နေတော့လေတချို့အရာတွေကိုအများကြီးမစဉ်းစားဖြစ်တာထင်ပါတယ်။အကောင်းတော့လည်းကောင်းပါတယ်။တချို့တန်ရာတွေအများကြီးနည်းနည်းနည်းမခံစားရတာပေါ့နော်။မောင်းလို့ခွဲတာမှမဟုတ်တာချင်းရဲ့တန်းနဲ့ခွဲနေရတာဆိုတော့မမေ့နိုင်ဘူးပေါ့လေနော်။မောင်းလို့ခွဲကြတဲ့လူတွေတောင်မှတခါတရံမမေ့နိုင်ဘူးလား။တခြားကောင်မလေးတွေအဲ
ချစ်သူကအရန်ဂယူဆိုင်ပြီးတော့ဂျီနူးနေတာလေးတွေမြင်အများကြီးလည်းအားကြတယ်အများကြီးလည်းသတိရတယ်အချောင်းရလေးတွေအရာအလုံးတိုက်ဆိုင်လာတဲ့အချိန်မှာဟောလေဟိုတယောက်နဲ့တယောက်အတူတူရှိနေကြတဲ့အချိန်မှာဟိုအဲ့လိုပေါ့အဆင်ပြေတာမျိုးပဲဖြစ်နေတယ်လေနော်ဟုတ်အချစ်တရားတယောက်နဲ့တယောက်အရန်ရစ်ပတ်လို့အားချပြီးပူလောင်လာတဲ့အချိန်မျိုးမှာကြတော့နှစ်ယောက်လုံးအတွက်အဆင်မပြေနိုင်ဘူးထင်ပါတယ်။ဒါပေမဲ့မပူလောင်နဲ့လို့ပြောအောင်ကလည်းတကယ်ချင်းတော့အားလုံးကပူလောင်ကြရပါလိမ့်နော်။ချစ်တယ်ဆိုတဲ့နောက်မှာအနည်းဆုံးဖုန်းလေးတကောလေးမကင်တာအစအလုံများလို့မကင်နိုင်တော့မှသူဘာလုပ်နေရလဲဆိုတာလူတိုင်းခံစားဖို့မယ်ထင်ပါတယ်။ဒီလိုလေးပေါ့လေ။ဟိုခါလီကြတော့လေအချစ်ကမချစ်လို့ခွဲရတာရှိတယ်လို့မျိုးအရန်ချစ်လွန်အားချင်းလည်းခွဲရတတ်ပါတယ်အရန်ချစ်ခံခဲ့ရတာပါဟုတ်ဇာတ်လည်းအများကြီးချစ်ပါတယ်ဟိုအပြင်မှာတော့ဇင်ကိုယ်တိုင်လည်းလုံလုံနေတယ်ကိုကိုယ်တိုင်လည်းဟိုလူပညာနဲ့ပတ်သက်ပြီးတော့ပဲဖြစ်ဖြစ်ဟိုမိသားစုဆိုလည်းအတူတူပဲဟိုမမေကွာအစားအရန်ကယူဆိုင်ပြီးလူကြီးနေရာလေးမှာနေနေရတယ်အပြင်စီးပွားရေးလုပ်ကလေးလည်းဇင်လုံးရတယ်သူကိုယ်တိုင်လည်းအလုပ်တွေအရန်များတဲ့လူတယောက်ဆိုပေမဲ့လူတွေကတော့ချစ်နေပတ်သက်ရတော့အရန်လူကြီးမဆန်နိုင်ဘူးလေအလုပ်လုပ်နေမှတည့်ရတဲ့နဲ့ငါဖုန်းကိုကင်ကိုကင်ရမယ်ဆိုတဲ့စိတ်မျိုးလည်းရှိနိုင်တာပဲလေသူမှလည်းရှိတာပေါ့နော်အဲ့ဒီအချိန်မှာဒီဘက်မှာကိုယ်ချိန်ပေးရမယ်မိသားစုရှိမယ်အလုံးမှာကိုနဲ့ထိတွေ့ဆက်ဆံနေရတဲ့ပတ်ဝန်းကျင်ရှိမယ်။နောက်ပြီးရင်ကိုနဲ့ခင်နေကြတဲ့ချစ်သူဆိုတာအပြင်လူတစ်ယောက်မှာတငယ်ချင်းနေဆိုစားနေစဉ်နေဆိုလည်းမိသားစုတွေဓာမျိုးပေါ့ဟိုတခြားသောချစ်သူရေးစားဆက်ဆံရေးမဟုတ်တဲ့တခြားသောဆက်ဆံရေးတွေလည်းအရန်အများကြီးရှိသေးတာဆိုတော့တဖက်ကိုအချိန်ရမ်းပေးလိုက်တဲ့အချိန်မှာဇနက်ဘက်တွေမှာအများကြီးလက်ဟာမှုတွေပေါ့နော်အားနာစရာတွေအများကြီးဖြစ်လာကြရဲ့ပေါ့နော်။ဟောမရှိပါဘူးအားထောက်ရှိသေးတယ်။အနည်းဆုံးတော့ကိုစိတ်ညစ်တာပဲဖြစ်ဖြစ်ကိုဘာပဲဖြစ်ဖြစ်ကပြောပြလို့ရနေသေးရပေါ့လေနော်။အနည်းဆုံးအားရှိတယ်ကွ။ဖုန်းဆက်တယ်တော့ရှိနေအောင်။မရှိဘူးမမကင်ဖြစ်ဘူး။ငဲရမယ်မက်ဆေ့လေးတွေပို့တယ်။ဗန်စီလေးတွေပို့တယ်။ဒါမျိုးလေးတွေသူလုပ်တယ်ပေါ့နော်။ဖုန်းမကင်ဖြစ်ဘူးဒါပေမဲ့ကိုင်းတီဖြစ်စီမကိုင်းတီဖြစ်စီငါဆက်ကျင်တဲ့အချိန်သူ့ကိုဆက်လို့ရသေးတယ်ဆိုတော့စိတ်ကွာနှွေထွေးပါတယ်။ဟောជីနူးအောင်ပါမဟင်ပြန်ပြီးတော့မတ်ချစ်တဲ့အရင်ချစ်တဲ့လူကကို့လာပြီးတော့ပြန် crash နေချိန်တုန်းကအေးတော့ဘာမှညရဲ့နေခင်းဆိုမားတို့ကမှွေပြီးတော့မေးလိုက်ညဆိုတတိတွေရပြီးစိတ်တရဖောက်လိုက်ဟိုအလုံးမှရှိနေရပြဿနာမရှိဘူးကွယ်တိလားငါကင်မရာရှေ့မှာရှိနေတယ်ငါစင်မော်တက်အောင်မယ်ဆိုရယ်စိတ်ကွာတိလားမတော်နဲ့စကားပြောနေပြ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 ရှိသေးရလေခွီပြီးတော့လေတိလားအိမ်ရောက်တော့ခန်းထဲရောက်သွားတယောက်ထဲငုံတုတ်ကြီးလေခါတိုင်းဆိုရင်လောက်ကပြီးရင်ဖုန်းပြောကြရကွယ်ဗီဒီယိုကောတွေပြောတယ်ကွယ်ခုမှကို့မှာဘာမှအဲ့အချိန်မှာဆိုတွေးပြီးဟောအရင်တော့ဘလို့ပါလားဆိုတော့ဘာလို့မှမငုံငုံရလဲမြာထားလိုက်ပါတော့ဟုတ်အဲဟိုကပျော်တာပေါ့เนาะဟိုမင်္ဂလာဆောင်နေဆိုတာချစ်ကြတဲ့လူနှစ်ဦးမင်္ဂလာရှိကြတယ်လေချစ်တဲ့လူတွေပေါင်းကြတယ်ဆိုတာဒီလိုမျိုးမင်္ဂလာစုံတွဲလေးတွေအတွက်လှပတဲ့မင်္ဂလာဝတ်စုံလေးတွေမိတ်ကပ်ကလေးတွေလဝိယတနာလေးတွေဝတ်ဆင်ပြတာဖြစ်တဲ့အတွက်ဒါမင်္ဂလာအောင်နှံလေးတွေကိုအကျိုးဆောင်ရတဲ့မင်္ဂလာလှုပ်လေးဖြစ်တဲ့အတွက်အရန်ပျော်တယ်အဲဒီနေ့လိုမျိုးကုကုကုလှလှလေးတွေမိတ်ကပ်လှလှလေးတွေအင်းကြီးလှလှလေးတွေပို့ပြီးတော့လှတယ်လို့ထင်နေတဲ့အချိန်မျိုးဆိုပို့ပြီးတော့ပြောတာပေါ့ဟောအဲ့ဒီအတွက်ဒီနေ့လိုမျိုးအလှပဆုံးအင်ကြီးလေးတွေနဲ့မိတ်ကပ်ပြင်ဆင်မှုအတွက်အကူတာကီဝက်ဒင်းစတူဒီယိုနောက်ပြီးတော့အလှပဆုံးသောလဝိယရဏတွေအတွက်စိန်နန်းတော်ကျေးဇူးများကြီးတင်ပါတယ်ရှင်